လူငယ်တယောက်ဂိမ်းဆော့ပြီဆိုရင်ဗျာဘယ်မိသားစုဘယ်အတိုင်းဝိုင်းမှာအားပေးတယ်ဆိုတာမရှိဘူးဗျာ။ဘာကြောင့်ဆိုဂိမ်းစမားဆိုရင်သူတို့ရဲ့စိတ်ထဲအမြင်ထဲမှာဒီလူဟာအချိန်ကုန်နေတာပါဂိမ်းနဲ့ပဲအချိန်ကုန်တာပါ။နောက်ပြီးတော့ဂိမ်းထဲကိုပတ်စံရထည့်ပြီးပတ်စံဖြုံးနေတာပါလို့ပဲလူအများစုကတော့မြင်ကြတယ်ဗျာ။တကယ်တော့ကျွန်တော်တို့ဂိမ်းဆော့ရဆိုတာဗျာကျွန်တော်တို့အလုံးလုံးတဲ့နေရာမှာစိတ်ပင်ပန်းစရာတွေရှိမယ်ပြင်ပလောကမှာစိတ်ရှုပ်စရာတွေရှိမယ်ဗျာ။အဲ့ဒီຢာတွေပေါ်မှာကျွန်တော်တို့စိတ်ထွက်ပေါက်တစ်ခုဖြစ်ဖို့အတွက်ဒါဂိမ်းဆော့ရတာဗျာ။အခုလိုပြောလိုက်တယ်လေကျွန်တော်ကဂိမ်းပဲနံပါတ်1ဂိမ်းကအရာလို့ကျွန်တော်ကပြောချင်တာမဟုတ်ဘူးဗျာသူ့နေရာနဲ့သူပေါ့ဗျာဂိမ်းဆော့ချိန်မှာဆော့မယ်ကျွန်တော်တို့အလုံးလုံးချိန်မှာလုံးလုံးမယ်ဗျာအဲ့လိုသူ့အကန့်လေးနဲ့ခွဲလိုက်မယ်ဆိုရင်ကျွန်တော်တို့ဂိမ်းဆော့တာကောင်းတဲ့ချက်တွေအများကြီးတောင်ရှိတယ်ဗျာကျွန်တော်တို့ပထမဆုံးဂိမ်းဆော့တာဗျာကျွန်တော်တို့ညံရီဖွင့်ပြိုးနိုင်တယ်ဗျာကိုယ့်ရဲ့အိမ်ကိုယ့်ရဲ့ခါမှာနေပြီးတော့ဂိမ်းဆော့တာဗျာကျွန်တော်တို့အပြင်မှာရှောက်သွားနေတဲ့လူတွေရဲ့ဆိုင်တော့ကျွန်တော်တို့အန်နေကင်းတယ်ဗျာနောက်ပြီးတော့ဂိမ်းဆော့ယူပတ်စံကုန်တယ်ဆိုတာကတော့ဗျာကိုထဲမှာကုန်တာဗျာပတ်စံကဂိမ်းကပတ်စံမထည့်လဲဂိမ်းဆော့လို့ရနေတာပဲဗျာဘာသာတို့ရောဂိမ်းဆော့ရဲ့နေရာမှာကိုယ့်အတွက်ကောင်းကျိုးတွေပါရှိလဲဆိုးကျိုးတွေပါရှိလဲဆိုတာကိုကျွန်တော်တို့တစ်ချက်လောက်ဒီဗီဒီယိုရဲ့ကွန်မန့်မှာပြောခဲ့ပေးလို့ရပါတယ်အားလုံးပဲဖမ်းပါပဲနောက်ဗီဒီယိုမှာပြန်တွေ့ကြမယ်နော်